โอเคကျွန်တော်ရဲ့ဗီဒီယိုလေးမစတင်ခင်ပါဘောเนาะဒီကျွန်တော်ရဲ့ channel ဘောเนาะ channel ရဲ့ဒီ banner ပါအနီးကြောင် subscribe လေးရှိနေတယ်ဆိုလို့ရှိရင်အဲ့ subscribe လေးကိုဒီလိုတစ်ချက်တော့အမြောင်အပြောင်နှိပ်ပြီးတော့ဒါလေးကိုချက်တော့နှိပ်ခလောင်းလေးကိုချက်တော့နှိပ်ပြီးပါပြီးရင်အပေါ်ကခလောင်းလေးကိုတစ်ချက်တော့နှိပ်ပြီးပါခင်ဗျဟုတ်ကဲ့ဒီလိုမျိုးလေးအမြောင်အပြောင်ပြီးတော့ဒီလိုခလောင်းမြည်တဲ့ပုံလေးကိုနှိပ်ထားပေးခြင်းအပြင်တော့ကျွန်တော် Any Happy အသစ် channel မှာအဗီဒီယိုပိုင်းလေးအသစ်တုတ်ပြီးတော့တင်တန်းတင်တယ်မိတ်ဆွေတွေဖုန်းကိုအဲ notification တက်ပြီးတော့ရောက်ရှိလာမှာဖြစ်တယ်ပေါ့နော်အဲ့ဒီကကြာရင်ကျွန်တော်ရဲ့နိပညာအသစ်တွေကိုမိတ်ဆွေတွေတို့ထပ်ပြီးတော့လေ့လာရအောင်မှာဖြစ်ပါတယ်ခင်ဗျဒါကြောင့်ဗိုလ်ဒီ Indian subscribe လေးကိုအမေရောပြောင်းနှိပ်ပြီးတော့ခေါလောင်းမြည်တဲ့ပုံလေးကိုနှိပ်ထားပေးပါလို့ကျွန်တော်ကတောင်းဆိုချင်ပါတယ်အားလုံးပါကျွန်တော်အသစ်တင်တော့နိပညာတွေမိတ်ဆွေတို့ဖုန်းကိုရောက်ရှိလာမှာဖြစ်ပါတယ်ခင်ဗျအမေဆွေတို့အမြဲတမ်းနိပညာကိုအကြည့်ရှုနိုင်ရမှာကြည့်ရှုရမှာဖြစ်တယ်ပေါ့နော်ဟုတ်ကဲ့အဲ့ဒါလေးကိုလေ့လာပေးပါလို့တောင်းဆိုချင်ပါတယ်ကဲတကယ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျအဲ့ဒီကမေးစွေတော့ကိုကျွန်တော်ဗန်ပုံးကပတ်စံထုတ်တဲ့နေကိုပြပြမှာဖြစ်တယ်ပေါ့နော်ပတ်စံထုတ်တဲ့နေပတ်စံကြီးတဲ့နေပေါ့နော်ကိုပတ်စံဘယ်လောက်ချိလဲဆိုတော့ကြီးတဲ့နေဖြစ်ပါတယ်ဗန်ပုံးပေါ့နော်ဗန်ပုံးထည့်တဲ့ပေါ့ဗာကြီးပြားချိတဲ့ဥစ္စာကိုပေါ်ပေါ်မှာထားမှာနော်အားကြီးထည့်လိုက်အဲ့ထည့်လိုက်ထည့်ဝိုင်းခဏဆောက်ရအဲ့ဒါဒီပလီဝဲလို့ပြောတော့နော်ခဏဆောက်ပါအဲ့ဒါဆိုရင်သူလိုဝနံပါတ်ရိုက်ခိုင်းအားလိုဝရဲ့နံပါတ်ခဏရိုက်ပြလိုက်ပေါ့နော်၄လုံးဆို၄လုံး၆လုံးဆို၆လုံးရိုက်ပြလိုက်ဘာနဘာ6000ရိုက်ပါရင်ဘာသာစကားမေးတယ်ပေါ့နော်ဘာသာစကားထည့်မယ်ဆိုညီမရတယ်အင်္ဂလိပ်ရတယ်ပေါ့နော်အဲကျွန်တော်ကအင်္ဂလိပ်လိုပြပြမယ်ပေါ့နော်ဒီမှာနှိပ်မယ်အဲညီမဆိုတဲ့နေရာကိုနှိပ်လိုက်တယ်နော်နှိပ်မယ်ဒီမှာအင်္ဂလိပ်ညီမလို့ပေါ့နော်ဒီမှာအင်္ဂလိပ်နေရာကိုနှိပ်လိုက်မယ်ပေါ့နော်အပေါ်ဆုံးခလုတ်ပေါ့နော်အင်္ဂလိပ်မှာအပေါ်ဆုံးခလုတ်အင်္ဂလိပ်ကိုနှိပ်လိုက်မယ်နှိပ်ပြီးသွားရင်ကျွန်တော်တို့ဒီလိုစာရင်းအများကြီးပို့တာပေါ့နော်အဲအများကြီးပို့ရင်ကျွန်တော်တို့စန့်ကြည့်မယ်ဆိုလို့ဆိုရင်ကျွန်တော်တို့အပေါ်ဆုံးခလုတ်ကိုအပေါ်ဆုံးကလုတ်မနေနဲ့ဗျာအပေါ်ဆုံးကလုတ်နေမယ်ဆိုရင်ကျွန်တော်တို့အာဝန်ဒါဝေါ်ပေါ့နော်ဝန်ဒါဝေါ်ဆိုတော့အပေါ်ဆုံးကလုတ်နေလိုက်မယ်ဆိုလို့ဆိုရင်ပတ်စံထုတ်တာဖြစ်ပါတယ်ပတ်စံဘလောက်ထုတ်မလဲဆိုတာဖြစ်တယ်ပေါ့နော်ကျွန်တော်တို့ကအာပတ်စံဘလောက်ရှိရကြည့်မှာဖြစ်တဲ့အတွက်ကြောင့်အလေကလုတ်နေမှာပေါ့နော်အလေကလုတ်နေမယ်အင်ကွာလီတီဆိုတဲ့နေရာအောင်လုပ်နေမယ်ဆိုရင်အလေကလုတ်နော်အင်ကွာလီဆိုတဲ့နေရာနေမယ်နေလိုက်ပြီးသွားရင်ဒီမှာဒီလိုလေးပေါ်လာပေါ့နော်အာဒီလိုလေးပေါ်လာဆိုရင်ကျွန်တော်အပေါ်ဆုံးကြောင့်စိတ်ကြီးကောက်ဆိုနေမယ်ဗျာကားရင်းကောက်မနှိပ်အောင်နော်ဒီအလေသူပြအကြောင်းကကားရင်းကောက်မနှိပ်အောင်ဗျကားရင်းကောက်နှိပ်လို့ဆိုရင်အပစံထုတ်ရဲ့နေရာရောက်တော့ဒါအင်မိုင်းလည်းဖြစ်ပါတော့တရားမှုန်တဲ့နေရာရောက်သွားတော့ပစံကြည့်မှာဆိုရင်စိတ်ကြီးကောက်တော့စိတ်ကြီးဆိုတာတိန်းထားတာအကောက်ဆိုတော့အကောက်တော့မှတိန်းထားတာပေါ့နော်အပေါ်ဆုံးအကြောင်းလေးကိုကျွန်တော်နှိပ်မယ်နော်အပေါ်ဆုံးအကြောင်းကစိတ်ကြီးအကောက်ပေါ့နော်စိတ်ကြီးအကောက်အပေါ်ဆုံးအကြောင်းကိုကျွန်တော်နှိပ်နိုင်မယ်ဒါဆိုရင်ပစံဘယ်လောက်ရှိသေးပေါ်လာမှာလဲခဏဆောက်ပါပြီးလို့ပေါ်လာပြီပေါ့နော်ပစံမှာထိုင်းပတ်ဒါဘယ်လောက်ရှိသေးလဲဆိုရင်တော့တရားကတော့မှာ။ဘာစံ7ရာရီပေါ့နော်။အဲဒါကုပ္ပစံဘယ်လောက်ရှိလဲ30ပဲရှိရဆိုထုတ်လို့မရဘူးပေါ့နော်။ထုတ်လို့မရဘူး။ဒါမှကျွန်တော်တို့စနစ်ချင်သေးတယ်။နက်ကလိချင်သေးတယ်ဆိုလို့ဆိုရင်ကျွန်တော်တို့အပေါ်ကလုတ်နှိပ်မယ်။မကလိတော့ဆိုရင်တော့ကျွန်တော်တို့အောက်ကလုတ်နှိပ်မယ်နော်။အောက်ကလုတ်နှိပ်ရင်တော့ကတ်ထွက်လာမှာဖြစ်ပါလေ။စက်ကလိမယ်ဆိုလို့ဆိုရင်ပေါ်ကလုတ်နှိပ်မယ်နော်။ yes ကိုနှိပ်ရတယ်။ဒါ press it yes ဆိုတာဆက်ပြီးတော့ကလိကိုပေါ့နော်။ဆက်ပြီးတော့နှိပ်ဦးပေါ့။ပစံစန့်ထုတ်ဦးမယ်ပေါ့နော်။အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာအပေါ်ဆုံးကြောင်းအဲ့ဒါလည်းဒီလမ်းမပြောင်းတော့မယ်ဟုတ်နေတယ်ဒီအင်္ဂလိပ်ကိုနှိပ်မယ်ပြီးရင်အပေါ်ဆုံးကြောင်းကိုနှိပ်မယ်ဒီမှာပတ်စံလေးပေါ်လာပြီဟိုကြက်ကြနှိပ်လို့ရတယ်နော်အဲကျွန်တော်တို့ဒီမှာပတ်စံလေးကိုထည့်တာမြက်ဘယ်လိုမရှိဘူးဆိုလို့ဆိုရင်ကျွန်တော်တို့ဒီမှာနှိပ်မယ်အောက်ဆုံးကလုတ်နှိပ်မယ်နော်အောက်ဆုံးကလုတ်နှိပ်လိုက်လို့ဆိုရင်ကျွန်တော်တို့ဒီမှာပတ်စံထည့်လို့ရပြီနော်အပစံ800ပေါ့နော်800အဲကြာတောင်းပေါ်လာမှာတောင်းလို့ဟိုကစီဘီကလောက်ကာရင်ကောက်နှိပ်လိုက်မယ်အဲ့တော့နေပြီးပါရင်ဒီမှာကျွန်တော်တို့ရေးမယ်။နင်းညနေရလို့ရေးလိုက်မယ်နော်။နေရလို့ရေးလိုက်မယ်။ပြီးသွားရင်ကာရင်ကိုနေလိုက်မယ်။ဟိုဒီပြအပေါ်ကြောင်းကိုနေလိုက်မယ်။အပေါ်ကြောင်းကိုနေ။ဒါဆိုရင်ပတ်စံမရှိရင်ဒီမှာခဏဆောက်ကန်နေတာပတ်စံမရှိဘူးပေါ့နော်။ဒီလိုပြတော့ပြန်တော့ပတ်စံမရှိထုတ်လို့မရတော့ဘူးပေါ့။ထုတ်လို့မရတော့ဘူးဆိုတော့နေထားပါတော့နော်။ဒါဆိုရင်ဒီတော့ဒီက no no နေလိုက်မယ်နော်။ဖောက်ဆော့ပြလို့နေလိုက်တော့ကတ်ထွက်လာမယ်။ဒီမှာကတ်ထွက်လာပြီ။ဒါဆိုပြီးသွားရင်ပြောရခင်ဗျအဲတော့ကိုဖုန်းထဲမှာပတ်စံဘလောက်ရှိလဲအဲကိုရဲ့ကတ်ထဲမှာပတ်စံဘလောက်ရှိလဲဆိုတာကြည့်ရနေပဲဖြစ်ပါတယ်ပြီးလို့ဆိုရင်ပတ်စံထုတ်ရနေလဲဖြစ်ပါတယ်ခင်ဗျပတ်စံရှိရင်ထုတ်ရအောင်နော်ကျွန်တော်ကတ်ထဲမှာပတ်စံမရှိဘူးထုတ်လို့မရဘူးခင်ဗျဟုတ်ကဲ့အားလုံးပဲကျေးဇူးတင်ပါတယ်ဟုတ်ကဲ့တည့်ရစရာများတော့ကြော်သားပါနော်မတည့်တဲ့ပုံပုံများအတွက်လုပ်ပြပြင်းဖြစ်ပါတယ်ခင်ဗျဟုတ်ကဲ့နောင်ကလည်းပြန်ဆောင်ပေးကြပါဦးမယ်နော်ကျွန်တော်ဗီဒီယိုပိုင်းအောက်မှာရှိရဲ့နီအောင်စကားတွေကိုလည်းကျေးဇူးပြုရဲမဲအောင်ပြောင်းနေပြီချင်းခလုံးတီးပေးခြင်းတို့ချက်ချောက်တာပေးကြပါတော့နောက်ဆိုရင်လည်းဗီဒီယိုခိုင်းရရနိုင်ပါမယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ခါလည်းပတ်စုံပေးကြပါအောင်နော်ဘိုင်ဘိုင်